ကျွန်တော်တို့ဘုရားဗုဒ္ဓသခင်တွေအတွက်ယခုခါမှာလမ်းညွန်ဟောကြားပေးသွားမှာဖြစ်ပါတယ်။အဲတော့20ရက်နိုဝင်ဘာလ2021တနင်္ဂနွေနေ့ကနေစပြီးတော့26ရက်နိုဝင်ဘာလ2021စနေနေ့ကတိတပတ်တာအတွင်းကံစာတာကံကြမ္မာအကျိုးအကြောင်းဆူကောင်းနေဦးဘုရားဗုဒ္ဓသခင်တွေအတွက်ကျွန်တော်တို့ကြည့်လိုက်ကြရအောင်။အဲတော့ဘုရားဗုဒ္ဓသခင်များကြားရောက်တဲ့အဲတော့နမိတ်အားနမတ်ဆပ်နေသူတွေဝင်ဆိုတဲ့ကပ်ပြားလေးဖြစ်ပါတယ်။ အဲ့တော့နမတ်79နေသူရိန်ဆိုတဲ့ကဗျာလေးအဲ့တော့ဒီကဗျာကသူကစက်တူလုပ်ငန်းတွေပေါ်တတ်တယ်ပေါ့เนาะအယောင်းဝဲလှုပ်တဲ့ပုံစံတွေအတွက်အထူးပဲကောင်းမွန်တယ်ပေါ့အယောင်းဝဲတွေပုံမှုပြီးတော့မြင့်မားလာမယ်အယောင်းဝဲနဲ့ပတ်သက်တဲ့ဝင်ငွေတွေပူပြီးတော့ကောင်းလာမယ်အဲ့တော့စက်တူလုပ်ငန်းတွေပေါ်ပေါက်လာတတ်တယ်ပေါ်ပေါက်လို့လုပ်ကြိုင်ဆောင်ရွက်ရမှာဆိုရင်လဲကောင်းတယ်အကျိုးပေးတယ်အဲ့တော့ဒီကောသူက봐လေမမျော်လင့်မဲနဲ့ပေါ့เนาะအလှစက်ပစ္စည်းတွေဝင်လာမြို့ အဲဒါမျိုးတွေဖြစ်တတ်တယ်ပေါ့เนาะအတုံးဆောင်ပစ္စည်းစက်ပစ္စည်းတွေဝင်လာတာမျိုးတွေဖြစ်တတ်တယ်အဲ့တော့အတုံးဆောင်ပစ္စည်းစက်ပစ္စည်းတွေဝယ်ဖို့အတွက်ချီတုံချီရဖြစ်နေတယ်ဆိုရင်လည်းမတင်မကျဖြစ်နေတယ်ဆိုရင်လည်းသုံးပြခတ်နေတယ်ဆိုလဲဒီတစ်ပတ်တောင်မှရဲရဲတာလောက်ခြာလိုက်ပါဟလာကောင်းကျူးတာဖြစ်ပါလိမ့်မယ်เนาะနောက်တစ်ခုကသူဟာရက်ဝိခီပုံကူတွေအတွက်အထူးပဲကောင်းပါလေနိုင်ငံသားထွက်မယ်ဟလာတင်မောတက်မယ်ရက်ဝိမှာသွားပြီးတော့အလုံးလုံးမယ်စီးပွားရှာမယ်ခကြီးတွေထွက်မယ်ဆိုလို့ရှိရင်ဒါအထူးပဲကောင်းမွန်တဲ့ နမိတ်ပြပါတယ်ကောင်嘛嘛းပါတယ်ကြ嘛嘛ု地圖地圖地地ံဆေ柯柯柯柯ာင်ရတတ်တယ်ဒီလိုကိစ္စတွေပေါ表表清清清်ပေါက်တတ်တယ်လုံဆောင်ခြင်းဖြစ်အောင်အောင်မြင်ကောင်းမွန်ပါလိမ့်မယ်အကျိုးပေးပါလိမ့်မယ်ရွေထ้ารတာမျိုးရှိရင်လဲကျွန်တော်တို့ရဲရဲသာအားရပါရလှုပ်ထားလိုက်ပါအောင်မြင်ခြင်းနဲ့အဆုံးသတ်ပါလိမ့်မယ်ဟိုရဝဲရနီခီးတွေထွက်တတ်တယ်ပေါ့နော်ခဏခဏအသွလာတွေများတတ်တယ်ကောင်းသောသွာခြင်းတွေဖြစ်တယ်ပေါ့ဘုရားဘူးခီးပျော်ရှင်စရာခီးဝမ်းသာစရာခီးဟဲ့လားအပေါင်းနည်းမဆွေတွေနဲ့ပြန်ပြီးတွေ့တာဆွေမျိုးတွေနဲ့ပြန်ပြီးတော့ပေါင်းဖက်ပြီးတွေ့တာဟဲ့လားပျော်ပျော်ရွှင်ရွှင်နေထိုင် ပြောစုကြတာဟဟ ला ဒါမျို oz, simple, be, းတွေလဲဂျုံက ddot တယ်ဗောနော်အဲ့တော့ကောင်းတဲ့ခီးကြီးတွေခီးနီးခီးဝေးတွေမကြာခဏသွား ddot တယ်ဂျုံဝ့လို့ရှိရင်လဲကောင်းပါတယ်တဲ့အဲ့တော့အဓိကဗျာကြီးမတဲ့ဗောနော်ကိုတက်ဟဟ ला ငွေကြီးအဖြစ်ဂုံအဖြစ်ဒနာအဖြစ်ဟဟ ला စသည်စသည်ဗောကိုတက်ဘတ်ပေါင်းစုံကနေပြီးတော့တာလွန်ပြည့်စုံတဲ့ပုံပ꼴ကြီးအကြီးကဲတွေစီရနေပြီးတော့အကူညီကောင်းအဆက်အသွယ်ကောင်းအခွင့်အလမ်းကောင်းတွေရရှိတတ်တယ်ဝန်သာဇာတင်ဆက်ဇာတ်တွေ ကြាយကြုံရတတ်ပါတယ်အဲ့တော့ဒီတစ်ပတ်တောင်မှာအဲ့လိုမျိုးကဒီလိုအကြီးအသေးတွေကြီးနေအခွင့်အလမ်းအခွင့်အရေးတွေတောင်းဖို့ရွေထားတာမျိုးရှိတယ်ဆိုဒီတစ်ပတ်တောင်မှာရဲရဲသာလှုပ်ခြောက်လိုက်ပါအောင်မြင်ပါလိမ့်မယ်အဆင်ပြေပါလိမ့်မယ်ကိုလိုချင်တဲ့ဆန္ဒအတိုင်းဖြစ်လာပါလိမ့်မယ်တဲ့အဲ့တော့ဒါအခြေအကျိန်းစာနေနေဆိုရင်လဲဒါပြောစရာမလိုဘူးဗောနော် ဟလာအချီးတွေဆိုရင်လဲဒါကောင်းမွန်လာမယ်အဲ့တော့စိတ်ညစ်နေရတဲ့အချီးနဲ့ပတ်သက်လို့အဆက်အသွယ်တွေပြတ်တောက်နေတဲ့အချီးမှာတခုပြီးတခုပေါ့နော်မပြေလည်တာမျိုးတွေဖြစ်နေတယ်ဆိုရင်လဲအချီးတွေပြန်လဲပြေလည်ကောင်းမွန်လာတာမျိုးတွေတွေ့ရပါလိမ့်မယ်အဲ့တော့အခုလိုပဲမပြေလည်တဲ့အိမ်တွင်းအိမ်ဆောင်ကြီးတွေအတွက်ဆိုရင်လဲပုံမှန်ကောင်းမွန်တဲ့ဟလာအချီးမျိုးအိမ်တွင်းအိမ်ဆောင်ကြီးတွေပြန်ကောင်းတာမျိုး အဲ့ဒီလိုမျိုးတွေဖြစ်လာပါလိမ့်မယ်ဒီကပြစီးပွားတက်တဲ့ကပြဒုမုံအဆန်ငွေကြီးတွေပြည်လီလာတဲ့ကပြပေါ့ခက်ခဲရှိနေတဲ့ငွေကြီးတွေအတွက်ဒီတစ်ပတ်တောင်မှဆိုရင်ခက်ခဲမရှိတော့ဘဲနဲ့အဆင်ပြေလာတတ်တယ်မမျော်လင့်မဲနဲ့ငွေကြီးများများဆဆဝင်တတ်တယ်ဒုမုံပုံမှန်ဝင်ငွေမျိုးထပ်ပေါ့နော်။နည်းနည်းလေးပူတဲ့ဝင်ဝင်မျိုးဒုမုံပူတီထပ်ပူတယ်ဆိုတော့ဝင်ဝင်မျိုးတွေရရှိတတ်ပါတယ်။အဲ့လာ เออโกมาบ่เนาะอีซิวางวยจีซิวาอีดิเปลี่ยนแลล่ะกูหลูเจนเนี่ยหาดิยาชิปั่นสั่นยาได้เปี่ยวห่วงยาได้เออดิตะบัดมาတော့แน่ๆเลยงวยจีซิวาอีอ่ะติติตันตาโตตัดลาได้ဆိုတော့เตရတော့นมิกกะเปียဖြစ်ပါတယ်အဲ့တော့အလုပ်ရှောက်မဲအင်တာဗျူးဖြေမဲဟလာလုပ်ငန်းတိုးချက်မဲစိုင်းပုတ်ချိန်မဲဟလာလုပ်ငန်းတစ်ကိုစတင်ထူတော့မဲဆိုရင်လဲဒါပြောเสียอ่ะမလို့อထူးပဲก้าวหมดเน่ဟလာยารุโตဖြေမဲအလုံးน่ะပတ်သက်လို့ အဲ့လာ၊တွားပြီးတော့စကားပြောမယ်။ဒါတွေအတွက်ဆိုရင်လည်းအထူးပဲကောင်းမွန်တဲ့ကပ်ပြားဖြစ်ပါတယ်။အဲ့တော့ဒီကပ်ပြားဟဲ့လာငွေကြီးစီဝိုင်းလူမှုဘဝအတွက်ပေါ့နော်။တော်တော်များများရာဂိုင်တုံးအများစုမှာကောင်းမွန်ပျော်ရွှင်တဲ့ကပ်ပြားဖြစ်တဲ့အတွက်ကြောင်းဒီတစ်ခါတာမှကျွန်တော်တို့အချင်းဟိုအလားအသက်မဖြစ်ပဲမလုဘဲနဲ့မိမိရဲ့ဇွဲဉာဏ်နဲ့တောက်ဖတ်ပြီးကြိုးစားသွားမယ်ဆိုရင်ဘာမှမဆိုးဖြစ်နိုင်အောင်မြင်နိုင်ဟဲ့လာအကျိုးရှိနိုင်ရရှိပိုင်ဆိုင်နိုင်တဲ့အဲ့အချင်းဤအချင်းဟာရရှိပိုင်ဆိုင်နေပါလေ။ အဲ့တော့ကျွန်တော်ရေရးအနေနဲ့ပေါ့လိုအပ်လို့လောက်ထားခြင်းတယ်ဆိုလို့ရှိရင်တော့အပွင့်ပန်းပေါ့နှင်းစီပန်းမင်းမြူပန်းစတဲ့အပွင့်ပန်းတပွင့်ပွင့်ကိုအိမ်ပြားမှာဖြစ်စေတကူကြီးပြားမှာဖြစ်စေကပ်လို့ပူဇော်ခြင်းဖြစ်အဲလက်ရှိကောင်းတဲ့ဟလာကန့်ကြမာကနေဒီတက်ကောင်းတဲ့ကန့်ကြမာကိုရရှိပိုင်းဆိုင်မှာဖြစ်ပါတယ်ဟလာအချိုးပေးတဲ့ကောင်းချိုးပြုတဲ့ဂဏန်းတော့တက္ကနံကုဂဏန်းဒီကောင်းချိုးပြုတဲ့ဂဏန်းလက်ရွှင်ဂဏန်းဖြစ်ပါတယ်ကောင်းချိုးပြုတဲ့အရာံဒီဟလာကျွန်တော်တို့ ခရမ် so so းရောင်အဲဒုံမအဖြူရောင်အဒီရောင်တွေကကောင်းချူးပြည့်တဲ့ကောင်းချူးပြည့်တဲ့အယောင်ဖြစ်တဲ့တော့ကြောင့်ညံ့ရှိတယ်လို့အသုံးပြနိုင်ပါတယ်။ကြဲဒါကတော့ကျွန်တော်တို့ဗုဒ္ဓဘာသာသမီးတွေအတွက်လမ်းညွန်ဟောကြားခဲ့တာပါ။